2022မတ်လ10ရက်နေ့မှာကြာရောက်တဲ့အပီပီဆိုင်ရာအမျိုးသမီးများတွေကိုလက်ရှိနိုင်ငံရေးအခြေအနေကြောင့်ကြေကြေပြင်းပြက်မကျင်းပနိုင်ခဲ့ဘူးလို့မြန်မာအမျိုးသမီးများတမက BWU ကပြောပါတယ်။ရှင်းနှစ်တွေတုန်းကအမျိုးသမီးအဖွဲ့အစည်းတွေဟာမြို့ကြီးပြကြီးပေါ်မှာလှုပ်တဲ့လှုပ်ရှားမှုတွေအပြင်ကျေးရွာတွေထဲအထိဆင်းပြီးဟော်ပြောပွဲတွေအလုပ်ရုံဆွေးနွေးပွဲတွေအထိမ်းမဲ့နေ့မှာအခမ်းအနားတွေနဲ့စစ်စီကကကျင်းပခဲ့ပေမဲ့အခုနှစ်မှာတော့စစ်ဘေးရဲ့ဆိုးကျိုးတွေလက်ရှိနိုင်ငံရေးအခြေအနေတွေကြောင့်အကျဉ်းချုပ်ပဲကျင်းပခဲ့ရတယ်လို့အမျိုးသမီးခေါင်းဆောင်တွေကပြောပါတယ်ကျမတို့ပြစ်မှတ်ထားတဲ့နေရာတော်တော်များများမှာတိုက်ပွဲဖြစ်နေတာကြောင့်မလို့ဖြစ်တယ်ပေါ့နော်ဥပမာဆိုရင်ကျမတို့မြန်မာမျိုးသမီးတမကအနေနဲ့ဆိုရင်တော့အာဒီကျမတို့ပြစ်မှတ်ထားတဲ့နေရာဖြစ်တဲ့ဒီ Greenie လိုမျိုးနေရာတွေမှာဆိုတိုက်ပွဲတွေအများကြီးဖြစ်တယ်ကြပြန်နေတဲ့ဒီပဲခူးမှာဆိုလို့ရှင်နဲ့တိုက်ပွဲဖြစ်တာပေါ့နော်ကျမတို့ပြစ်မှတ်ထားတဲ့နေရာမှာကဒီတိုက်ပွဲဖြစ်နေတာရှိတယ်ပြီးတော့တချို့တိုက်ပွဲမဖြစ်တော့လဲပေါ့နော်ဥပမာ Airwadi လိုနေရာမျိုးမှာဆိုရင်ကျမတို့ရဲ့အာဒီ local organizer တွေအမျိုးသမီးအများစုကအာဒီအမျိုးသမီးတွေကိုတစုတစီရခေါ်ပြီးတော့အဲ့လိုအခမ်းအနားပုံစံမျိုးကျင်းပနိုင်ဖို့စုစည်းဟောပြောနိုင်ဖို့ကလုံခြုံရေးကဘလို့မှမဖြစ်နိုင်တဲ့အခြေအနေကြောင့်မို့ဒီနေ့အခမ်းအနားကိုကျမတို့မြန်မာမှာကျင်းပနိုင်ဖို့အတွက်ကကျမတို့သက်စင်ခုံမှုဖြစ်တာပေါ့နော်ဒါအပြင်စစ်အုပ်ချုပ်ရေးမှရှေလောကြညာထားတာကလည်းဒီလိုလူစုလူဝေးနဲ့အခမ်းအနားအစီအစဉ်တွေလှုပ်ဖို့ဆိုတာမဖြစ်နိုင်ဘူးလို့ပြောပါတယ်နောက်ထပ်အကြောင်းရင်းတစ်ခုကတော့စစ်ရှောင်စခန်းတွေကိုရောက်နေတဲ့တူတွေကလည်းလုံခြုံမှုမရှိသလိုတိုက်ပွဲတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကအမြဲဖြစ်နေတဲ့အတွက်တနေရာကနေတနေရာပြောင်းရွှေ့ရတဲ့ကိစ္စတွေကလည်းအခမ်းအနားတစ်ခုခုလှုပ်ဖို့အတွက်အဟန့်အတားဖြစ်စေတယ်လို့ဆိုပါတယ်ထိုင်းနိုင်ငံချင်းမိုင်မြို့မှာတော့အမျိုးသမီးအရေးတက်ကြွလှုပ်ရှားတူတွေကအပီပီဆိုင်ရာအမျိုးသမီးများနဲ့အခမ်းအနားကိုကျင်းပခဲ့ကြပါတယ်။ဆိုတော့အမျိုးသမီးတွေရဲ့ဒီငင်းချမ်းရေးတရားမျှတရေးသူမျိုးသမီးတွေငင်းချမ်းမှုတရားမျှတမှုလုံခြုံမှုကိုအထူးသဖြင့်ချင်းချောင်းနေတာကစစ်တပ်ဖြစ်တယ်ပေါ့နော်။အာဏာသိမ်းစစ်တပ်ဖြစ်တယ်။ဆိုတော့ဒီလိုဖြစ်နေတာကအခုလိုမျိုးကျွန်တော်တို့တွေဒီပွဲတွေမကျင်းပနိုင်ဘူးအမျိုးသမီးတွေကအကြမ်းဖက်ခံနေရတယ်ဒီစာနာရေးခါမဖူလုံနဲ့ပြည်ထနာတွေနဲ့ရင်ဆိုင်ကြုံတွေးနေရတယ်ကြောက်ရွံ့မှုတွေနဲ့နေနေရတယ်ဒါတွေအကုန်လုံးရဲ့ကျွန်တော်တို့ရဲ့ဒီအကြောင်းရင်းပေါ့နော်အရင်မြစ်ကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်ဒါအာနာသိမ့်လိုက်တဲ့နောက်ပိုင်းမှာပို့ပြီးတော့ဆိုးလာတယ်ပေါ့နော်ဆိုတော့အာနာသိမ့်လိုက်လို့ဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီအကြမ်းဖက်မှုတွေကလည်းကျူးလွန်နေတာတွေကလည်းအကြမ်းဖက်စစ်တပ်ကိုတိုင်အာနာသိမ့်ထားတဲ့စစ်တပ်ကိုတိုင်ကကျူးလွန်နေတာဖြစ်တယ်ပေါ့နော်ဆိုတော့ဒီလိုကျူးလွန်နေတာဒီအမဲရက်တန်းနေဖို့အတွက်ပေါ့ရက်တန်းသွားဖို့အတွက်ဒီစစ်တပ်ရဲ့အတော်ဝင်ယူမှုတော်ဝင်ခံမှုကိုကျွန်တော်တို့အမြန်ဆုံးအကောင်အထည်ဖော်ဖို့လိုတယ်အဲ့ဒါမှပဲသူတို့ရဲ့တာဝန်ယူမှုတာဝန်ခံမှုကိုကျွန်တော်တို့ကအမြန်ဆုံးအကောင့်ထည့်ဖို့နိုင်မှာပဲကျွန်တော်တို့အမျိုးသမီးတွေရဲ့ငင်းချမ်းရေးလုံခြုံရေးကိုကျွန်တော်တို့ရရှိမှဖြစ်တယ်ပေါ့နော်စစ်ပေးရဲ့စိုးကြောင့်အထိနာဆုံးကတော့အမျိုးသမီးနဲ့ကလေးငယ်တွေဖြစ်ပြီးအဲ့ဒီအထဲမှာမတန်ဆွမ်းအမျိုးသမီးတွေဟာလည်းတခြားသူတွေထက်ကြီးမားခက်ခဲတဲ့ဒုက္ခဆင်ခုံမှုတွေကိုပုံမကြုံတွေ့နေရတယ်လို့ BWU ကထောက်ပြထားပါတယ်ဒီလိုအခက်ခဲတွေကြားတဲ့ကစစ်ဆောင်စခန်းထဲနဲ့တောတောင်တွေထဲဘုံခုကျင်းတွေထဲမှာအမျိုးသမီးနဲ့ကလေးငယ်တွေအဆင်ပြေသလိုအတက်ဆက်ရှင်တန်းနေထိုင်နေကြရတာဖြစ်ပါတယ်2023ခုနှစ်ဖေဖော်ဝါရီအတွင်းအမျိုးသမီးဖမ်းဆီးခံရမှုတိတိတတတိုးလာပြီးတလအတွင်းမှာပဲစစ်ကောင်စီတပ်ကအမျိုးသမီး35ယောက်ကိုမတရားဖမ်းဆီးထိန်းသိမ်းခဲ့ရာအခုဆိုရင်ဖမ်းဆီးခံရသူအမျိုးသမီးစုစုပေါင်း1125ဦးအထိရှိပြီလို့ BWU ကထုတ်ပြန်ထားပါတယ်ဒါအပြင်စစ်ကောင်စီတပ်ရဲ့ပီတူလူထုတွေကိုဥတီပြီးလက်နက်အားကိုနဲ့ရွာတွေထဲကိုပစ်ခတ်တာအပြင်အရှင်လက်လက်မိရှုတက်ဖြတ်တာတွေကြောင့်ဖေဖော်ဝါရီအတွင်းအတက်ဆုံးရှုံးရတဲ့အမျိုးသမီး15ယောက်အထိရှိခဲ့တယ်လို့ဆိုပါရယ်အခုနှစ်မှာတော့အခက်ခဲအမျိုးမျိုးကြောင့်အပီပီဆိုင်ရာအမျိုးသမီးများနေ့ကိုစစ်ဆောင်စခန်းတချို့နဲ့တောတွင်စစ်မြေပြင်နေရာတချို့မှာအကျဉ်းချုပ်ကျင်းပခဲ့ကြပါရယ်အခုချိန်မှာအချင်းချင်းပဲလှုပ်ကြရပေမဲ့2021ခုနှစ်စစ်အာဏာသိမ်းတဲ့နေ့တုန်းကတော့ဖမ်းဆီးတွေဖိနှိပ်ပစ်ခတ်မှုတွေကြားထဲကပဲအပီပီဆိုင်ရာအမျိုးသမီးများနေ့ကိုအမျိုးသမီးတွေဦးဆောင်တဲ့ထမိန်တော်လည်ရေးကိုတနိုင်ငံလုံးနေရာအနှံ့ဒီပါပြုလုပ်ခဲ့ကြတာကတော့အားလုံးရဲ့ရင်ထဲမှာအမြင်အမဲရနေကြတာဖြစ်ပါတယ်